Hi, alam ini mungkin lah, nenek mak mian, cina yang Big Boss Reaction Channel ni jual lagi banyak mian. Di mana mac, cina channel ni, yau si lalu, yau si dah, sasa ya si bija bazi di sekap biji ni, kilo jawa bazi, cina izo, semua kau tahu bilai banyak mian. Okay, di ni mac, cina lor, tiga biji ni training ni garo, mana yang nak sahut dalan training ni bi, ye kain training ye nak sahut mac, ye wajah ni ye biru cina piapa cina piapa, no. Okay, mana yang cina lor kita kat dalan nak sahut training macia biru tu, no, cina atuli nampu gu, izo tiga biji mana. Sedemikian, yang kapayan suku latte ni dia ni, dia tak kena jawab. Yang kapayan, jadi apa? Acah pasal kau sih yang umiukan ni konten temone, zaman lah tahun yang ni kape sedemikian terlabi do. Loka nanda payah wema latte tapian ni supari. Eri payan suku, sekau sih yang kapayan sobi nama peta rahale. Se show ni dia kaya bini kopi ni yashi aw sobi. Tu la akan terpulai ko ayam tuan ni luya tak pilih lu, tontat tu uga piota badi de. Lepas itu dua minggu maga, sekarang siya ojo ye bayha lawa piat tontat pilih lu. Siye yang le se dua minggu ha jam bay mini de minggu pipi. Adi lu yang ka payah supi do latte ni de sekarang si kape. Tapi ma se dua kita ganu ko neze panzi darui ni mana nisa darui ne, tiada suai tongcha darui luni tak pilih lu le, kita gan piduri ka piota badi. Lasih jika bini maro, anak kita to iiga acam persekongsi terskan nuita yang tanah jauh di bawah macam, mewi bawah tempat mewi tempat tempai lani ama, mewi bawah sem mewi ku tempai yasih tabi petro. Aku lasih malay, anak kita to iiga hatan dua mewi ku teman tempai naimu ledegan alu masih ni. Ledegan alu. Nampi mewi ku sitter sekan nak kugu bawah tempai lebih petro. Adi terskan ane tua bini de sekongsi terpoh wni ku lagian senin pida ne, tanah mewi ne terku longu anak kita to iiga apie wa tengcung naima petro dia balik me. Okay, no, tapi ramai orang. Tepat malam. Siapa ni yang bayi mah? Jangan pasti kongsi teka, awci setaka sabi, ya si jilu itu. Lainnya cak lewen ye. Mungkin anda zaman sedengan itu zaman ada itu cium yang bi, atau ko ama ganja pemelu. Yang kau ni pekerja apa? Cina ni pare. Lepas malay. Jangan pasti online setaka lainnya kain tepat we anya biha. Aman dia itu ye si dan tepat isi mah layak lainnya cara tu sini dulu. Ayo lainnya cara lari sekongsi tetapi gule. Ata ama ganja baby, lu dah jen sana tau tarik sesang jiru pa peta bi pete adua. Lepas itu kau si tempoh wenu ini ne, mianzong lana cha alen wenjabu MNDAA gan ni taytun tabari, eri adua. Lepas itu saya mina mian bay ma, jangan pas kau si teka awce setaga sabi, ya si jiru adi, lana cha alen wenyen, wujud mianzong sedengan ni tungzang ada inti cimyan bi, ata ko ama ganja pemelu MNDAA gan ni tiaw wen topian cinya tabari kmea. Tapi kau nak kui bila, no? Jadi macam lapu bawa nasi, pasal ni ya me, atau ni lembih sih juga, no? Tahu mahu sini, kau kau ada itu tayar betah bawa, bawa tu tayar ni ada. Lagak atau bila, no? Oh, semua atau kau bila, no? Nai ni soalnya masih sih, dah lor, yang kau ni pekoh je, no? Kau cuma dah, jadi chance bila ni, tu bawa sih, no? Kau bicara nanti dengan, ya kau bila dengan, no? Tung tak cila, no? Sebab itu ame dengan ni garo, dengan kalaran ngaji ngaji ini, mau do, masih cakap sekian ni go. Ega api tak tak kait tengpai lagi dengan ni. Yulai itu lana cici rujuk ya pakai lari adua. Siang apa awen hujan alo, tanwe siang go sungkuat tapi ni jari dengan ni. Sejauh ni resik angsi cepat awen dia jua. Tinggal disko teman tapi kolong lari sore dengan ni apa awen. Tersiap sejauh zaki akang ni dengan ni go jenset di dalam apa aje. Tanwe muka nasun lecian dengan cukup cede. Ngapeli aje zai kalarang azangane, mau do aje zai, majisau sekarangu. Arah kata do iya, api dat tempat lagi lo. Arah kata do iya, tadi topian tawari. Aku ya adrema, adika tapi cipuan ni ni awi cipjari. Tanre mune ne, mau do mune ga. Sekarang siye dat sekarangu go, teman takai tempat lagi dap cipde lo. Maniga tadi topian lagi dap cipari. Tanre mune adika sekarang siye, tanre aje zai tayin we adrema. Lecian daya ini terkutip kalangan ngasangga daya ini, zaman lalu yang ni ma, awak ada doa api dah terting panjangnya rapi. Ini dapat beri adui ma, yang tu sedang sahut si, lelak kian niat dia gulai tingsi yang mungkin mari. Mungkin nak kahang ngaya ini wajinga, sesakan terkutip maji syam ni cakap sesakan gu, zaman lalu sedia ni ma, ia dah terting panjangnya mari. Ini dapat beri yang tu allah, lelak kian sedang sahut si niat dia gu. Pensi yang mikir ramu risi dulu, sedang bantu show gule, layak pensi yang mikir lalu terbiar cuma popiat habari. Eri majisau sekarang, sedih tak kasar lelakan, kalau ramu cakap tentang ini,
တခြားစစ်စခန်းတချို့ကထွက်ပြေးလာကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေနေခြားဆောင်ရဲတွေပါဝင်နေလို့ဆိုပါတယ်တပ်ပွဲပြင်းထန်နေတဲ့တန်တွဲမြို့မှာလက်နက်ကြီးတွေမြို့ရဲအထိကျရောက်ပောက်ကွဲနေပြီးအရသာပြည်သူတွေထိခိုက်ဒဏ်ရာရရှိမှုတွေရှိလာနေတာကြောင့်တန်တွဲစေယုံအပါအဝင်စေယုံဝန်ထမ်းတွေအားလုံးဟာတန်တွဲမြို့ခရိုင်စေယုံကြီးကိုစွန့်ခွာထွက်ပြေးနေကြပြီလို့တန်တွဲဒေသခံတွေစီကနေသိသင့်သိရပါတယ်ဇူလိုင်လ10ရက်နေ့ကစေယုံကိုတွတ်ခတ်ပြီးဝန်ထမ်းတွေအားလုံးထွက်ပြေးသွားကြတာဖြစ်ပြီးဘေးကင်းမဲ့နေရာတွေကိုထွက်ပြေးကြတာဖြစ်တယ်လို့တန်တွဲမြို့ဒေသခံတယောက်ကနမီဇီယာသတင်းဌာနကိုပြောပါရယ်ပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကတန်တွဲမြို့အဝင်စာနီတောင်အနီးသခိုးဆန်းလက်နက်ကြီးစခန်းကနေလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်မြောင်ပင်စီဒွာရဝတီမြို့တိရက်ကွက်နဲ့ဆေးရုံပတ်ဝန်းကျင်ကိုလက်နက်ကြီးတွေကြားရောက်ပောက်ကွဲခဲ့ပြီးတော့အမျိုးသမီးတွေအပါအဝင်လင်မယားနှစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါရယ်အဲ့ဒီနောက်ပိုင်းဆေးရုံတာဝန်ရှိသူတွေဆေးရုံကိုစွန့်ခွာထွက်ပြေးသွားကြတာဖြစ်တယ်လို့အမည်မဖော်လိုတဲ့အမျိုးသမီးတစ်ယောက်ကလည်းပြောဆိုပါရယ်ဆေးရုံလေမျိုးထဲမှာရှိတာဆိုတော့သိုးရင်စရာဖြစ်လာတာကြောင့်အကုန်လုံးထွက်ပြေးသိမ်းရှောင်သွားကြပြီးလူနာတချို့ကလည်းဆေးရုံမှာဒီအတိုင်းကျန်ခဲ့ရတယ်လို့သူမကဆက်ပြောပါတယ်ဆေးရုံဝန်ထမ်းတွေထွက်ပြေးသွားကြတဲ့အတွက်ဆေးရုံမှာကျန်ရှိခဲ့တဲ့အရေးပေါ်လူနာတွေအပါအဝင်တခြားပုံမှန်ဆေးကုသနေတဲ့လူနာအများအပြားဟာလည်းဆေးကုသပေးမဲ့သူမရှိတာကြောင့်အခက်အခဲတွေနဲ့ကြုံတွေ့နေကြရတယ်လို့သိရပါတယ်မောင်တော်မြို့အတွင်းအရခတ်တော်အေအေနဲ့ဖြစ်ပွားနေတဲ့တပ်ဖွဲ့တွေကနေစစ်ရှုံနဲ့စစ်ကောင်စီတပ်ဖွဲ့ဝင်100ကျော်လောက်ဟာနတ်မြို့ကိုဖြတ်ကျော်ပြီးတော့ဘင်္ဂလားဒေ့ရှ်ကိုထပ်မံခပ်ပြေးခေါ်လုံလာခဲ့ကြတယ်လို့ဘင်္ဂလားဒေ့ရှ်သတင်းဌာနတွေမှသတင်းဖော်ပြကြပါတယ်ဘင်္ဂလားဒေ့ရှ်နေရှားဆောင်တပ်ဖွဲ့ဝင်တွေဘင်္ဂလားဒေ့ရှ်ကမ်းခြေဆောင်တပ်ဖွဲ့ဝင်တွေကသူတို့ကိုဖမ်းဆီးထိန်းသိမ်းထားတယ်လို့တက္ကနက်မြို့နယ်ရေတဲ့အရာရှိအန်နန်ရှွန်ဒရီကအတည်ပြုပြောဆိုပါတယ်မြန်မာနိုင်ငံအစိုးရနေချာဆောင်တက်တွေစစ်သားတွေဒီကိုထပ်ပြီးခေါ်လုံလာရလို့သိရှိရပြီးလောလောဆယ်မှာတော့နေချာဆောင်နဲ့ကံယူတန်းဆောင်တက်ရဲ့အချုပ်ထဲမှာရှိနေတယ်လို့သူကဆိုပါတယ်။နေစားတလျှောက်တရားဥပဒေစိုးမိုးရေးအေဂျင်စီတွေကတတိထားနေကြရပြီးမြန်မာနိုင်ငံကအစိုးရနေချာဆောင်တွေစစ်သားတွေဟာဇူလိုင်လ10ရက်နေ့မနေ့ပိုင်းကစတင်ပြီးတော့နေဆက်နေရာ3နေရာကနေဘင်္ဂလားဒေ့ရှ်နိုင်ငံတက္ကနက်မြို့ကိုဝင်ရောက်ခဲ့ကြတာလို့ဆိုပါတယ်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်ဆက်လက်ကဲဒါကတော့ရခိုင်သတင်းလေးဖြစ်ပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ဝတ်တက်မတော်နဲ့ပတ်သက်တဲ့သတင်းတစ်ချက်တော့ကြည့်လောက်နော်မြန်မာပြည်မှာလူသူလက်နက်အင်အားအတောင့်တင်ဆုံးသောတိုင်းရင်းသားလက်နက်ကင်တပ်ဖြစ်တဲ့ဝတ်တပ်ဖွဲ့ရဲ့တပ်ဖွဲ့ဝင်အင်အား2000ကျော်လောက်ဟာရှမ်းပြည်နယ်မြောက်ပိုင်းတန်ရံမြို့ရဲကိုဇူလိုင်လ10ရက်နေ့ကဝင်ရောက်လာပြီးလက်ရှိမှာလည်းမြို့အနီးတစ်ဝိုက်မှာတပ်ဖြန့်ထားပါတယ်တန်လွင်မြစ်ဘေးမှာရှိပြီးဝတ်ဒေသနဲ့ဆက်ဆက်နေတဲ့တန်ရံမြို့နဲ့မြို့အနောက်ဘက်မှာဝတ်တပ်ဖွဲ့ဝင်တွေဝင်ရောက်တက်ဆွဲနေတာမှန်ကန်ကြောင်းလဲဝတ်ပြည်သွေးစည်းညွညွရေးတက်မတော် UWSC ရဲ့တာဝန်ရှိသူတွေကအတည်ပြုပါရတယ်။လက်ရှိရှမ်းပြည်နယ်မြောက်ပိုင်းကစစ်ရေးပြပခတွေကိုတယံဘက်ကိုကူးမလာအောင်စစ်ကောင်စီနဲ့ညှိနှိုင်းပြီးကြိုတင်ကာကွယ်တာဖြစ်တယ်လို့ UWSC ရဲ့လာရှိုးမြို့နယ်ဆက်ဆံရေးတာဝန်ခံဦးညီရန်ကစာရေးသားပြီးပြန်လည်ဖြေကြားပါရ။ဝါတောင်ပိုင်းအမတ်198စစ်တေသားရဲ့ဆက်ဆံရေးတာဝန်ခံကလည်းတန်ရမ်းမှတက်ဆွဲထားတဲ့ဝါတပ်ဖွဲ့ရဲ့တာဝန်ဟာပြပခထိန်ချုပ်ရေးနဲ့လုံခြုံရေးအတွက်သာဖြစ်တယ်လို့မြန်မာနိုင်ငံကပြောပါရယ်တန်ရမ်းကိုရောက်လာတဲ့ဝါတပ်ဖွဲ့တွေဟာတန်ရမ်းမိုင်းရဲ့လမ်းမိုင်းကတဆင့်ကိုကန်တက်တွေထိုးစစ်ဆင်နေတဲ့လာရှိုးမြို့ဘက်ကိုတက်သွားတယ်လို့သတင်းတွေထွက်ပေါ်နေပြီးလာရှိုးမြို့သိမ်းတိုက်ပွဲမှာဝါတပ်ဖွဲ့တွေပါဝင်နိုင်တယ်လို့ဒေသခံတွေကယူဆနေကြပါရယ်ဝါတပ်ဖွဲ့ရဲ့တာဝန်ရှိသူကတော့သူတို့တက်ဖွဲ့တွေလာရှိုးအထိမရောက်နိုင်ဘူးလို့ဆိုပါရယ်ဒါကဝါလေးဒုံကျိုးလေးအရင်တွေ့ထတာအဲ့လိုမျိုးဖြစ်မှာဆိုးလို့တို့အနေနဲ့တောင်းလို့မဝါလို့တာဒါတွေကတားထားတာအဲ့လိုမျိုးလေးဒီကိစ္စကမဆိုးလို့တော့အဲ့တို့သာချုပ်ကြည့်တော့မြောက်ပါဘူးဘာမှမပေါ်မဲ့တစ်ခါပဲနာချုံတော့အဲ့လည်းတက်ကြည့်မယ်ပြောစားတော့ဝါတော့ပြောတော့ပြောတာပါနော်ဒါပေမဲ့ရောက်သွားရင်လည်းရောက်သွားမယ်ဒေချာပေါ့နော်ရောက်သွားရင်တော့စကားစားပွဲကားလည်းကိုကြပါဘဝင်တွေဟာတန်ရံမျိုးပေါ်မှာဝင်ရောက်တက်ဆွဲထတာမျိုးမဟုတ်ပဲတန်ရံနဲ့မိုင်းရဲမျိုးကြားမိုင်40လောက်ဝေးတဲ့လမ်းမိုင်းတစ်ခုလုံးကိုလုံခြုံရင်းယူထားတယ်လို့တန်ရံဒေသခံတွေကပြောပါတယ်ပြီးခဲ့တဲ့ရက်ပိုင်းကတန်ရံမျိုးအခြေဆိုင်စစ်ကောင်စီတပ်ဗျူဟာမှုနဲ့ဝါတပ်ဖွဲ့ရဲ့တပ်မှုတချို့တွဲဆုံဆွေးနွေးခဲ့ပြီးတဲ့နောက်မှာမြို့ရဲကိုဝါတပ်ဖွဲ့တွေစစ်ကားနဲ့အလုံးရင်းဝင်ရောက်လာတာဖြစ်တယ်လို့မြို့ကန်တူဦးကအခုလိုပြောပြပါဗျာ။အဲ့ဒါကဟိုမင်းရတပ်ပေါ်ကဗျူဟာမှုနဲ့ဒီတပ်ကားတွေနဲ့ဆွေးနွေးကြရတဲ့အခြေအနေပေါ့လေအပေါ်ကမိုက်ပရဘူသူကတော့အဖြစ်မှန်ဆိုတဲ့အနေအထားမျိုးနဲ့တင်းထားရပေါ့အဲ့ဒီသဘောပါလေ။ဦးတန်းစိုးနိုင်ကအခုလိုသုံးသပ်ပါရယ်။ဟ
ခုက live show တိုက်ပွဲပြင်းထန်ဖြစ်တော့မယ်လို့သိတဲ့အချိန်မှာတန်ရန်ကို live show တိုက်ပွဲရဲ့ခရက်ဒီမရောက်ရှိဖို့အတွက်ဘွားဒီတပ်ဖွဲ့ကထွက်ပြီးတော့တိုင်တာဝန်ယူဖို့ရပါတယ်။နောက်တစ်ခုကပန်းဆန်းမှာရှိနေတဲ့အလုံသမားတွေပမာပညာဓာတ်တွေဘာညာတွေအများစုကတန်ရန်သူတန်ရန်သားတွေအဲ့ဒါကြောင့်သူတို့ထဲမှာလုံညွေးနဲ့ပတ်သက်လို့သူတို့မိသားစုတွေဒီရိုက်မှာဆိုတဲ့အတွက်တင်ဒီဝါတာပွဲကထွက်ပြီးတော့ပန်းဆန်းကိုကာတာပါ။နောက်တစ်ခုကအဲ့လိုထွက်ကာတဲ့အခါမှာတန်ရန်မှာရှိနေတဲ့နော်ဗျူဟာစခန်းကဘာမှမလုပ်ဘူးကျွန်တော်တို့တိုက်ပွဲလည်းမဖြစ်ဘူးဆိုတဲ့အခါကျတော့ဒါကအပြန်လာနားလည်မှုယူပြီးတော့ပန်းဆန်းကနေတန်ရန်ကိုထွက်ပြီးတော့ကာခွေတာဖြစ်တယ်လို့ကျွန်တော်တော့ဒီဘူကသုံးသပ်ပါတယ်ခင်ဗျ။ဝပ်ပြည်သိညညရေးတက်မတော် UWSA ဟာမြန်မာနိုင်ငံကတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေထဲမှာအင်အားအကြီးမားဆုံးဖြစ်ပါတယ်။ကိုပိုင်အုပ်ချုပ်ရေးကိုပိုင်တပ်နဲ့ရပ်တည်နေတဲ့ဗန္ဓာရေးအတောင့်တင်းဆုံးတိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့လည်းဖြစ်ပါတယ်။တစ်ဆယ်နှစ်ဆက်ကွန်စစ်စင်ရေးတလျှောက်လုံးမှာတရားဝင်ထုတ်ဖော်ပြောဆိုတာမရှိပေမဲ့လို့ဝတ်တပ်ဖွဲ့ဟာသူတို့နဲ့မဟာမိတ်ဖွဲ့ထားတဲ့ကိုကန်တက် MMDAA တအန်တက် TNLA တို့ရဲ့ထိုးစစ်မှာပါဝင်ကူညီပေးတယ်လို့မြေပြင်တပ်ဖွဲ့ဝင်တွေစီကနေသိရပါတယ်။တစနစကွန်စစ်စင်ရေးဟာဇွန်လ25ရက်နေ့မှာဒုတိယလိုင်းအဖြစ်ပြန်လည်စတင်ပြီးရှမ်းပြည်နယ်တွေကလာရှိုးကြောက်မဲနဲ့မန္တလေးတိုင်းတွေကမိုးကုန်းနဲ့မန္တလေးမြို့နယ်တွေမှာနေ့စဉ်လိုလိုတိုက်ပွဲတွေဖြစ်ပွားနေပြီးစစ်ရေးပစ်မှတ်တွေဟာမန္တလေးမြို့ကိုဦးတည်နေတယ်လို့ယူဆရပါတယ်။အရှေ့မြောက်ပိုင်းစစ်ဌာနချုပ်ရမခအခြေစိုက်ပြီးရှမ်းပြည်နယ်မြောက်ပိုင်းရဲ့မြို့တော်လို့တင်စားကြတဲ့လာရှိုးမြို့မှာတော့မကြာခင်မှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်လာပွဲရှိနေပါတယ်။โอเคอารมณ์ใจได้มั้ยเนาะลาชูมาไตปวยอ่ะเปียนๆแทนๆဖြစ်ဖို့ဒီနေ့ကတော့စလောက်ပြီရှင်ပါเนาะโอเคဒါလေးတွေတော့နောက်ဆုံးရသတင်းလေးကျွန်တော်တိစပ်ပေးခဲ့တာဖြစ်ပါတယ်เนาะအခုကျွန်တော်တို့ရဲဘော်ရှမ်းလေးသတင်းကိုတွိုင်းมาနားထောင်ကြည့်လာเนาะဒီနေ့မနေ့ပိုင်းမှာတော့ရခိုင်ပြည်နယ်နေဆက်ကိုကြော်ဖြတ်ပြီးတော့ဘင်္ဂလားဒေ့ရှ်နေရာ3ခုကိုအကြမ်းဖက်ပစိအောက်မှာရှိနေတဲ့အဖွဲ့ဝင်နေရောဗျာသူတို့တွေရောက်တရားကြော်ဖြတ်ပြေးသွားတယ်ဆိုတဲ့အကြောင်းโอเคအဲ့ဒီရောက်တရားလုံးကိုလည်းပဲဘင်္ဂလားဒေ့ရှ်အနာပိုင်တွေကဖန်စီထိမ့်သိမ်းထားတယ်ဆိုတာလည်းကျွန်တော်ရဲ့အချို့မျိုးမိဘတို့ရုပ်ဝရက်ပတ်တွေကြားသိပြီးတယ်လို့တော့ကျွန်တော်ယူဆပါတယ်။ဒါကြောင့်လည်းပဲထပြေးသွားတဲ့တရဝါတွေကဘလို့တရဝါမျိုးလဲဆိုတာကိုကျွန်တော်ကမိကိုထုတ်ခဲ့ခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါ။ဒီလိုချင်းနေဘေကိုထိမ့်သိမ်းဖို့ကာဝယ်ဖို့ပြီးတော့ဓာရွေကိုပြင်ဆင်ဖို့အကြမ်းဖက်စစ်ခွေးဂျပူးကလည်းပြင်ဆင်နေပါတယ်ကြီးကြီးကျယ်ကျယ်ပါ။ကျွန်တော်ရန်အောပါတယ်ကျွန်တော်ရဲ့မိဘတွေကျွန်တော်ရဲ့မိဘတွေရုပ်ဝရက်ပတ်တွေအောက်မှာထင်မယ်။ဘာစင်မီစန္ဒအမီကြီးကမ္ဘာနံပါတ်38စရင်ဝင်စစ်တီအင်အား5သိန်းကျော်ရှိပါတယ်ဆိုတော့တပ်ဖွဲ့ဝင်ကြီးကအာရခတ်တက်တော့အင်ရဲ့ထိုးစစ်ကိုခုခံဖို့ဆိုပြီးတော့ပြင်ဆင်လိုက်ဟာအားကြဖို့ကောင်းလိုက်တာဗျာသူတို့တွေစစ်ကောင်စီလော်ဘီဘက်ကသူတို့ဘောမနေတဲ့သူတွေတော့မငိုရမလို့ရှိရမလို့ဖြစ်သွားတဲ့ဖြစ်ပြက်ရော့ခိုင်ပြင်းနဲ့စစ်တွေကိုအေးပေါ်ဟိတ်ဆိုပြီးတော့ပို့လိုက်တာစစ်သမောတွေနဲ့ရေရင်သမောတွေနဲ့ရက်ခါတွေလားလက်နက်တွေလားအနောက်ဆုံးပေါ်နီးပညာတွင်တက်စင်ထားတယ်နောက်ဆုံးပေါ်လက်နက်ကြီးတွေလာမဟုတ်ပါဘူးကျွန်တော်ပြပါရန်ကစီရီနှစ်စုကိုအကြမ်းဖက်စစ်ခွေးချပူကပို့လိုက်တာအဲ့တော့အကုန်လုံးကလက်ရှိအချိန်မှာအကြမ်းဖက်စစ်ခွေးချပူရဲ့ surprise တိုက်လိုက်ရင်ခံလိုက်ရတဲ့သူတို့လောက်မှရှိနေတယ်ဘိုမူဘိုချုပ်ဘိုကြီးတွေအောက်မှရှိတဲ့စစ်ခွေးပေါက်လေးတွေကအရန်ကိုရင်ထုမနာဖြစ်သွားတယ်ရခိုင်မှာစစ်ရှုံးနေရကြတဲ့ခွေးပြေးဝပြပြေးနေရတဲ့အချိန်မှာရန်ကစီရီနှစ်စုကိုအတင်းမောနဲ့ကမန်းကနန်းတင်ပြီးတော့သွားပြီးတော့တဲ့တော့လက်ရှိသူတို့ရဲ့ဗောနော်ဒါကြမ်းပစစ်တက်ရဲ့လက်ရှိလှုပ်ဆောင်နေတဲ့အုံနောက်မဲ့တဲ့အစီအစဉ်တွေကိုကျွန်တော်ရဲ့မိဘတွေလည်းသဘောကျတက်မယ်လို့ယုံကြည်ပါတယ်။ဘာနဲ့တစ်ချိန်နဲ့တစ်ပိုင်းနဲ့ထဲမှာပဲစစ်တွေမှာရန်ကာစီရီကြီးနှစ်စုကိုပြေးတဲတယ်။ပြီးတော့အဋ္ဌချန်နေဝင်နေတယ်။ဒါပေမဲ့သူရဲ့အဋ္ဌချန်တွေကလည်းထိရောက်တယ်ကျွန်တော်ရဲ့မိဘတွေ။တော်တော်ကိုထိရောက်တယ်။အဲ့ဒီထိရောက်မှုကဒါကျွန်တော်တို့ရခိုင်အရခတ်တော့ A ရဲ့ phosit တွေအကြားမှာအတုံးယုံလဲပြိုသွားတာဗျာ။ပြန်ကိုပြောင်းပြီးတော့ယောက်ျားအင်္ဂါ4000ပေါ်နေတဲ့လက်ပုံဗီဒီယိုတွေကိုကျွန်တော်ရဲ့ Telegram မှာဝင်အောင်ကြည့်ရှုပေးပါကျွန်တော်တင်ပြဖို့ရအစင်မပြေလို့ဒါလေးကိုလည်းနားလည်ပေးပါကျွန်တော်မနေ့ကဗီဒီယိုပိုင်းမှာလည်းပြောပြတာပြေးတာတော့ဖင်ပြောင်းပြေးတဲ့အကြမ်းမဲ့ passive ဝေးတွေအကြောင်းဒီကနေ့မှာကျွန်တော်ပြောတဲ့စကားတွေနဲ့ပဲအဆက်သေးမှာပဲဖင်အောင်ပြောင်းတာမဟုတ်ဘူးဗျာဟောကောယောက်ျားအင်္ဂါပါပေါ်ပြီးတော့တကယ့်ကိုချုံချုံကြသူတို့ကိုကြည့်ပြီးတော့ကျွန်တော်တကယ်ကိုတနာမိရပြန်တစ်ခါတည်းရမှာတော့ဘာဖြစ်လို့ကျွန်တော်တို့ကလူသားချင်းစာနာမှုပြီးတော့လူလူချင်းချစ်ခင်ကျင်နာမှုကကျွန်တော်တို့ကလုံးသားထဲမှာယနေ့ချိန်ကြီးကကျွန်တော်တို့ကကိန်းဝတ်၄၀ပါဆိုတော့ကျွန်တော်တို့ဖန်ဆီးရမိခဲ့တဲ့တုံမှန်တွေပြီးတော့ကျွန်တော်တို့ရရှိခဲ့တဲ့အတုံးယုံလဲပြိုနေတဲ့စစ်ခွေးတွေပုံစံတိုင်းကိုကြည့်ရတကယ်ကိုနှိမ့်မြို့စရာအယူကြောက်ချက်ပြ
ပေါင်းနဲ့လက်နဲ့တော့ခွဲလို့မရတဲ့ခန္ဓာကိုယ်မျိုးပြီးတော့စုပ်ပြတ်တက်နေတာပဲဒီနေ့တွေ့ရတဲ့ဗီဒီယိုပိုင်းလေးတပ်ပုံလေးကတော့ကျွန်တော်ရဲ့ Telegram မှာပဲဝင်ရောက်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့နောက်ထပ်ဇင်းတစ်ခုကိုထပ်ပြီးတော့ပြောချင်တယ်အဲ့ဒါကတော့အကြမ်းမဖက်စစ်ခွေးတေရဲ့စစ်မှုထမ်းဥပဒေအောက်မှာစစ်မဖြစ်မနေစစ်မှုထမ်းနေတဲ့သူတွေခံကြပါပဲဆိုတော့ဒီစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့ထုတ်ပြန်ကြေညာတဲ့ချိန်မှာလည်းပဲကျွန်တော်တို့ကကျွန်တော်တို့ပြည်သူ့ကော်မတီတစ်ဖွဲ့ဝင်နေနဲ့ဒါပူပေါင်းဖို့ကျွန်တော်တို့ပြည်သူတွေနဲ့အတူရည်တည်ဖို့ကိုလည်းကျွန်တော်တို့ကန့်လန့်ချက်အများစွာကျွန်တော်ထုတ်ပြန်ခဲ့ပြီးဖြစ်ပါတယ်ဒီလိုချိန်နေမှမဖြစ်မနေစစ်မှုထမ်းရတဲ့သူတွေဒါမှမဟုတ်ဟုတ်လားချောဆွဲခံရတာပေါ်တာဆွဲခံရတဲ့သူတွေကတော့အခုချိန်မှာကျမဖက်စစ်ခွေးတွေရဲ့မဝတ်တော့မဝတ်လင်စာကျွေးနေတာကိုခံစားနေရပြီ။မြောက်ရီနဲ့ MRT4 ကိုကြည့်မယ်ဆိုရင်တော့သူတို့ရဲ့စစ်တင်တဲ့ဘတ်စင်တက်မှာအဘလို့တွေကျွေးတာပြီးတော့ဘသူကတော့ဘလို့ဆိုတော့အကျုပ်တန်နဲမှာတော့တော်တော်လေးကိုပြည့်စုံတာတစ်ခါစီစောစဉ်းစားတာအစားတော့တည်းတကယ်မိုက်ကဲသူတို့ကျုပ်တန်ဗီဒီယိုမှာကျွန်တော်လည်းတစ်ခါကျွန်တော်တို့ကတော့ Facebook တွေခြားသော TikTok တွေမှာကျွန်တော်မကြည့်ချင်ပေမဲ့လည်းပဲကျွန်တော်မသိရှိကိုရောက်လာ။အော်မိုက်လာကြည်လာပါโอเคပါဒီကနေ့ကျွန်တော်ပြောမယ့်သတင်းကအဲ့ဒီမိုက်လာဂျီလာဆိုတဲ့အစားတောက်တွေကိုကျွန်တော်ပြောမှာပါအကြမ်းမဖက်စစ်ခွေကျွန်တော်တို့ဒီစစ်တင်တန်းရဲ့ကျောင်းအုပ်ကြီးပါဗျာကျောင်းအုပ်ကြီးတဦးကလက်ရှိကျွန်တော်တို့စစ်မှုထမ်းတင်းနဲ့ဘတ်စင်တွေမှာရနေတဲ့ရိတ်ခါဆန်တွေကိုခိုးယူရောင်းစားနေတယ်ဆိုတဲ့အကြောင်းကဲဗျာဒီကောင်းနေပြည်သူရှိရလူရဲ့လူဘဝပြီးတော့ခိုးဆိုးလူနိုင်ဘဝပြီးခဲ့တဲ့အရှိန်ချက်တွေမှာလည်းကမ္ဘောဇာဘန်ပေါ့ဗျာဒါနေဆက်ဒေသတီးတီးမှာတိုက်ပွဲတွေဖြစ်နေချိန်မှာကမ္ဘောဇာဘန်တွေကပတ်စံတွေကိုပတ်ကင်တော့ကမ္ဘောဇာဘန်စီးစိတ်နဲ့ဒါပတ်တော်မဖီရတဲ့ပတ်စံတုံးလေးပတ်စံဇီးလေးကိုကြောပုတ်ရဲထည့်ပြီးတော့ပြေးတာဒါတော့ကျွန်တော်ပြည်သူ့ကော်မတီတပ်ဖွဲ့ဝင်နေအနောက်ကျောကိုဒါပြစ်ခတ်ရှင်းလင်းတဲ့အချိန်မှာသူတော်ကပတ်စံမတုံးလိုက်ရအောင်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီကမ္ဘောဇာဘန်တွေကနေပြီးတော့သူတို့ခိုးယူပေါက်ဖွင်းလာတဲ့ငွေသားတက်တဲ့တွေနဲ့ကွာကျွန်တော်ကိုနိုင်တိဆက်ပြီးတော့ဖြစ်တယ်လို့ခြားသောမီဒီယာတွေမှာလည်းတွေ့မြင်ပြီးသားဖြစ်ပါတယ်ဟုတ်ကဲ့ပါဒီလိုမျိုးခိုးဆိုလူနိုင်ဘူးရရန်ကရောင်းစားတွေကအခုအချိန်မှာတော့သူတို့အချင်းချင်းပြန်ခိုးနေတဲ့အချိန်မျိုးကိုကျွန်တော်တို့ဒီကနေ့ထပ်ပြီးတော့မျက်မြင်တွေ့ရတာအဲ့ဒီသတင်းကိုလည်းပဲတက်တွင်းကမခံနိုင်လွန်းလို့ဖော်ကောင်းလှုပ်လိုက်တဲ့ဖဲသီးလို့ပဲပြောရမလားပေါ့ဗျာသူကထုတ်ပြန်ခဲ့တာပါအဲ့ဒီဖြစ်စဉ်ကတော့တင်းလိုက်တိုင်းပူလောမြို့နယ်ဘလောက်မြို့မှာရှိတဲ့အမှတ်7တက်မတော်ဘုံမှုချုပ်ရဲကြော်ကြော်ယာရုကိုကြည့်လိုက်ဘုံမှုချုပ်သူ့ရဲ့နာမည်ကရဲကြော်ကြော်ဘုံမှုချုပ်ဆိုတဲ့အစင်ကတော်တော်လေးကိုမြင့်နေတယ်ဆိုတော့ဒီလိုမျိုးဘုံမှုကျုံဘုံမှုမဟုတ်ဘူးဘုံကြီးမဟုတ်ဘုံမှုကျုံလို့အစ်မျိုးတော်မှစစ်တင်တန်းကိုပေးတဲ့ရိတ်ခါဆန်တွေကိုခိုးယူရောင်းစားနေတယ်ဆိုတော့ဘလောက်တောင်ရှက်မဲ့တဲ့တူလေလဲဆိုတာဒါသူတို့ပေးတဲ့စစ်တင်တန်းတော့သူတို့ပေးတဲ့စစ်တင်တန်းကရိတ်ခါဆန်ကိုရောင်းစားတာကျွန်တော်တို့ပြည်သူရှင်ရဆိုရင်တော့ပြောမနေတော့ပြောစရာကိုမရှိဘူးခိုင်းနိုင်စရာကိုမရှိဘူးဒီလိုမျိုးဝေးထောင်စားတွေမပြောမယ်ကျွန်တော်တို့သိတယ်နစ်နိမ့်နေတယ်သူတို့ကထိုင်နိုင်ပြောစရာအကြောင်းမှမရှိတော့တာဒါကကျွန်တော်အမှန်တရားကိုပြောနေတာပါကျွန်တော်ရင်မိပါတယ်ဟုတ်ပြီခွဲနေတဲ့ရိတ်ခါတွေကိုခိုးယူရောင်းစားနေတယ်လို့တက်တွင်းကပေါ်ထုတ်လိုက်တာကျွန်တော်တို့မပေါ်ဘူးနော်တက်တွင်းကပေါ်တာတက်တွင်းမှလည်းပဲဒါကျွန်တော်တို့ပြည်သူတွေရက်တီနေတဲ့သူတွေရှိတယ်ဆိုတာကျွန်တော်ပြောချင်တာပါစစ်မှုထမ်းကျွန်တော်တို့တင်းနှန်းသားတွေကိုစစ်ကောင်စီကထုတ်ပေးတဲ့ရိတ်ခါဆန်တွေကိုအမှတ်စင်တက်နော်အမှတ်စင်တက်ထဲကစတင်ပြီးတော့အဲ့ဒီဘုံမှုချုပ်ကရောင်းစားနေတာပထမကနေဦးစတင်ပြီးတော့ကျွန်တော်တို့သိရတာကသူကစံတအိတ်ပေါ့ဗျာစံတိတ်ကနေစပြီးတော့သူကခိုးထုတ်စံတိတ်ကနေစတင်ပြီးတော့ခိုးထုတ်ပြီးတော့စံနှစ်အိတ်အဲ့ဒီကြောင်းအုပ်ကြီးဘုံမှုချုပ်ရဲကြော်ကြော်စံတိတ်ကနေစခိုးတယ်ပြီးတော့အားမရဘူးစံနှစ်အိတ်ခိုးတယ်ဗျတေးကြတယ်အဲ့ဒီကောင်ကဒါမိမတောက်တယ်တော့ဟုတ်တော့နောက်ထပ်မိမတွေအားကြီးရှိအောင်မယ်ဗျအဲ့တော့စံတိတ်ပေးလို့မလောက်တော့ဘူးစံအိတ်များဆိုပေးမှဖြစ်မှာဟုတ်အဲ့လိုစံတိတ်နှိတ်ကနေပြီးတော့အားမရဘဲနဲ့နောက်ဆုံးမှာတော့စံအိတ်ပေါင်း35အိတ်အဲ့လိုအစင်စင်ဖြောင်းလာခဲ့တာအဲ့လိုတွေကိုသူကဝန်ထမ်းတတ်တာဆိုင်ကိုပို့ခိုင်းတာဟာလေဝန်ထမ်းတတ်တာဆိုင်မှာအဲ့ဒီဆိုင်အဲ့ဒီကိုအကုန်ချောင်းရောင်းပေးသွားရင်သူ့ကိုပြန်ပေးရတာကျွန်တော်ရင်မိပါတယ်ဒီချင်းတွေကိုကျွန်တော်တို့ဒီကလေးတတ်တွင်းကမခံနိုင်တဲ့သူတွေကတော့ထုတ်ပေါ်ပြောဆိုလာပါပြီအဲ့ဒီမှာထူးခြားတဲ့ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့ဘုံမှုချုပ်ရဲကြော်ကြော်စစ်တင်နန်းကိုသွားရောက်စစ်ဆေးတဲ့အချိန် तू ကအပတ်စဉ်တက်နော်ကျွန်တော်မိပါတယ်တေချာကြောင်းကျွန်တော်ပြောရနေတာ तू ကအပတ်စဉ်တက်စစ်တင်နန်းမာတွေကဆန်ကိုခိုးထုတ်ပြီးတော့ရောင်းစားနေတာအဲ့ဒီစစ်တင်နန်းကိုလေ तू သွားစစ်တဲ့အချိန်မှာအဲ့ဒီစစ်တင်နန်းရဲ့တင်နန်းမှုပြီးတော့တင်နန်းတာဝန်ခံတွေဖြစ်တဲ့တင်နန်းမှုဝင်းကြော်ကြော်နဲ့တင်နန်းအုပ်ချုပ်သူသူရာခံဖို့ခင်မောင်လွင်သူရာခံဖို့ခင်မောင်လွင်ဆိုတာအသက်60နှစ်တောင်ရှိနေပြီကျွန်တော်ရင်မိပါတယ်သူလည်းပင်စင်မရသေးဘူးဒီနိုင်ငံအတွင်းမှာပင်စင်ပေးစရာအကြောင်းလည်းမရှိတော့ဘူးဟိုမှာဂျမှုတော်မှာသူက6နှစ်တကာ9နှစ်တကာတန်တန်းနေတိုးနေတာပေါ့ဗျာကဲပါပဲဆိုတော့ဒီလိုအသက်60နှစ်ရွယ်သူရာခံဖို့ကိုသူတို့တွေအဲ့တင်နန်းဘတ်စင်တက်ဘတ်စင်တက်အချိန်မှာဆန်ပေါ့နော်ဆန်ရိတ်ခါတွေးကိုတင်နန်းသားတွေတို့အပြေးဝထုတ်ပေးလို့ဆိုပြီးတော့ဖူးရိုက်သူတို့ချင်းချင်းလို့တဲ့ကိစ္စနော်ဖူးတယ်ရိုက်တယ်စစ်ဆေးတယ်ပြီးတော့ပြောချင်တာကတော့ဗျာဒါတင်းနှန်းသားတွေကိုရိတ်ခါဆန်ပြစ်ပေးကြမလို့ဘူးအဲ့ဒီမှာရှိတဲ့ရိတ်ခါဆန်တွေကိုသူကအောက်မှုတက်တဲ့ရောင်းစားတယ်အဲ့
တော့အပြေးဝပေးလိုက်တဲ့တင်းနန်းပူနဲ့တူရကံပူပါရိုင်းနှက်နှိမ့်ဆက်ခံလိုက်ရတယ်အချိန်တွေကိုမခံနိုင်လွန်းလွတ်သူ့နောက်ကစစ်ဝေးတွေကိုပြန်ပြီးတော့သတင်းပေါက်ပြန်သတင်းပြောလာတာပုံစံကိုကျွန်တော်တွေ့ရတာဖြစ်တယ်ဗျဟုတ်ကဲ့ပါအကြမ်းမဲ့ဖက်စစ်တက်ရဲ့လက်ရှိချိန်မှာဗျမ်းမလာဖြစ်စဉ်တွေကိုကျွန်တော်ရဲ့မိပါတယ်မြဝတိတ်နေမြင်တွေ့နေရတယ်လို့တစ်နေ့တစ်မျိုးမရိုးရတဲ့အချိန်တွေကိုကျွန်တော်တို့ချက်ပြီးတော့မြင်တွေ့နေရတာဟုတ်ကဲ့ပါနောက်တစ်အရေးကြီးတဲ့အကြောင်းအရာလေးကိုကျွန်တော်ပြောချင်တယ်အဲ့ဒါကတော့ကျွန်တော်တို့ရိတ်ခါဆန်တွေကိုအမဲဖက်တယ်လို့ခိုးယူလူရက်နေတဲ့အပြင်ကျွန်တော်တို့နောက်တဲ့သူတို့ရဲ့ခိုင်းဘက်လက်ရှိအချိန်မှာတော့ပြူပေါ့သူတို့ရဲ့ပြူပြေကိုလည်းသူတို့ဟာနားတကောင်တို့တုံးလုံးနေတယ်နားတကောင်တို့ခိုင်းနိုင်နေတယ်ဆိုတဲ့အကြောင်းပြောမှာဟုတ်ကဲ့ပြူတွေကဘယ်လိုပုံနဲ့မျိုးပထမဦးဆုံးသူတို့အခုလက်ရှိသူတို့ဘက်ကထွက်လာတဲ့အတန်လေးပြီးတော့လက်ရှိပြောခိုင်းနိုင်ပြောဆိုနေတာကလားတော့ကျွန်တော်ပြောတဲ့စကားမဟုတ်ဘူးဟာသူတို့ချင်းချင်းပြောလာတဲ့စကားပြောသူတို့ပြည်သူကြားထဲမှာဂျေဘန်စားလာတဲ့စကားကိုကျွန်တော်ရမိပါတယ်ရုပ်ရက်ပဲပြန်ပြီးတော့ပတ်တယ်ချာဟုတ်ပြီလားလားဆိုတော့ကမြင်းရဲ့ညီရဲ့နှစ်ကောင်ဆက်ပြီးတော့ပေါက်လာတဲ့မျိုးမစစ်တတ္တဝါဟုတ်တယ်နော်ကျွန်တော်မိပါအဲ့တော့မျိုးမစစ်တတ္တဝါလားတွေကအခုဂျူတွေလို့သုံးလို့နေတယ်ဂျူတွေကိုလားတွေလို့ခေါ်နေပြီပေါ့ဗျာလားတွေကခိုင်းစားလို့မရပြီးတော့ပေကက်ကက်ပြီးတော့ဘယ်ပြမနော်ခိုင်းရတွေရနေတဲ့သူတွေလားတွေကိုလည်းပဲလားစစ်စင်ကြီးလာနေနေရင်ဆိုတော့ဒီအကြောင်းလေးကိုကျွန်တော်ပြောရမှာကကျွန်တော်ရဲ့မိဘပြည်သူတွေနဲ့အလက်ရှိအကြမ်းဖက်စစ်အောက်မှာရှိနေတဲ့ဘာလို့လဲဂျူတွေကိုလည်းသိစေချင်တယ်။အများတို့ရဲ့အဆင့်ဘယ်ဆင့်လဲဆိုတာကိုကျွန်တော်ပြောချင်တယ်။ခုနရှင်းမှာပြောတဲ့လိုမျိုးဒါပေါ့နော်ဒါတော်ကမျိုးမစစ်တော်ကတကောင်လူမျိုးတို့တွေကဆက်ဆံတာပြီးတော့ခိုင်းစားလို့မရဘူးပြီးတော့တို့တွေအမိန့်ကိုမနာခံဘူးပြီးတော့တို့တွေတောက်တုံမရခိုင်းလို့မရအောင်ပြောချင်တာကပြောရှင်းတန်းသွားမယ်လက်နဲ့တဲရမယ်အဲ့တကယ်ကိုခိုင်းစရာအတိုးထွားလေးတွေကိုခိုင်းမှုအတွက်အသုံးချနေတဲ့လားတော်ရဒါတွေကဂျူတွေကိုကျွန်တော်ပြောနေကြအောင်နားမရှင်းမှဆိုလို့ကျွန်တော်ကတဲ့ပြောတာဗျဟုတ်ကဲ့ပါဒါဆိုရင်တော့အဲ့ဒီဓာတ်တွေဟာဖက်စစ်တက်ရဲ့ခိုင်းစေတယ်ပြီးတော့ကျွန်တော်တို့တော့ပစ္စည်းတွေတည်ရဲ့နေရာမှာအသုံးပြုနေတာဖြစ်ပြီးတော့ဖက်စစ်တက်ရဲ့လက်တို့လက်တောင်ခိုင်းနေတဲ့တော်ဟာတွေဖြစ်နေတယ်ဆိုတာကိုကျွန်တော်ရဲ့မိဘတွေသိရှိမှဖြစ်တယ်လို့လက်ရှိကျွန်တော်ရဲ့ဗီဒီယိုခိုးတော့ကိုယ်ကကြည့်နေတယ်အဲ့ဒါပဲဖက်စစ်ခွေးတွေနဲ့ဂျူတွေလည်းတိလောက်မယ်လို့ကျွန်တော်ယူဆပါတယ်ဥပမာတစ်ခုပြပါမယ်အဲ့ဒါကမန်လေးတိုင်းစင်ကူးမြို့တက်စကန်မှာမန်လေး PDF တွေတိုက်တယ်တိုက်ပွဲမှာအဲ့ဒီမှာထုံးကြီးရဗျူစော့တီခေါင်းဆောင်ကျော်စိုးခအောင်ကျော်စိုးဘာပြတ်သွားတယ်ကျွန်တော်ပြီးပါကျွန်တော်ကတက်တည်နေပဲကျွန်တော်ပြောတယ်ဟုတ်ပြီအဲ့ဒီတိုက်ပွဲအတွင်းမှာအချမ်းဖက်ဖက်စစ်အောက်မှာတာဝန်ထမ်းဆောင်နေတဲ့စစ်ကြုံစစ်ခွေးတောက်တုံမေရလက်နဲ့တဲ့တဲ့လာဆိုတဲ့ဂျူဆိုတဲ့ကောင်တွေကလည်းပဲအဲ့ချိန်ကတော့တိုက်ပွဲအတွင်းမှာသူကဘလို့မှအဆင်မပြေတဲ့ကျွန်တော်ပြေးတဲ့ကောင်ကပြေးအဲ့ဗျူဆောင်တက်တဲ့ချချနေတဲ့လူကြီးကချဆိုတော့ तू ကလည်းအပြိုင်ဆိုင်တဲ့တဲ့ချငါကလည်းအပြိုင်ဆိုင်တဲ့တဲ့ချလက်နဲ့ချနေလက်နဲ့ချခြင်းတဲ့အထဲမှာခုနတော့ကလာတော်ဗျူအောင်ကျော်ဆိုးပါပါလေဆိုတော့အဲ့ဒီကျော်ဆိုးကလည်းပဲလက်နဲ့ချဖို့အတွက်ထွက်ပြေးတဲ့အချိန်အကြမ်းမဲ့ဖက်စစ်တက်မှာပြန်ပြီးတော့အဖမ်းခံလိုက်ရသူဖမ်းခံလိုက်ရတဲ့အချိန်မှာပဲအကြမ်းမဲ့ဖက်စစ်ခွေးတွေကသူ့ကိုတရဝါတကောင်လူမျိုးကြိုက်နဲ့နှိပ်ဆက်လူကိုလူမဲမသိအောင်မျိုးရုပ်ပြက်စင်းပြဖြစ်သွားအောင်ရက်ဆက်ပြလိုက်သူတောင်ရလာမို့သူရဲ့မိဘတွင်ကိုပါအကုန်ဖက်မိသားစုတွေမှာအကုန်ဖက်ဂျိုင်းနဲ့နှိမ့်ဆက်တဲ့အပြင်ကိုရွာတဲ့ကနေရွာပြင်ကိုပါမထွက်ခိုင်းလိုက်တဲ့ဖြစ်ရမျိုးဒါကြောင့်အကြမ်းမဲ့ဗစ်စစ်ခွေးတွေကမိစာဖြစ်နေပြီဒီအောက်မှာရှိနေတဲ့ဟာသွားပြီးတော့ခိုင်းဖက်ခိုင်းကျွန်းရွာလို့တုတ်ပြီးတဲ့ကောင်တွေကလည်းပဲအမေဖြတ်ခံနေကြတာသူပြီးပါသူတို့ခိုင်းတာလို့သူတို့ပေးတာယူသူတို့ကျွေးတာစားဒီလိုဒရောင်းစားတတာစစ်အားဒရောင်းစားတတာတော့လုံနေပါပြီဗျာဒီလိုမျိုးတရွာမျိုးတကယ်တော့လက်နှချမဲ့ညံ့ခတ်မဲ့ဆိုခြင်းလည်းပဲအခုလိုမျိုးတိုင်းနဲ့နှိမ့်ဆက်တာဒါပြီသူတို့ရဲ့မိသားစုတွေပါအခုလိုမျိုးဝိုင်းပြီးတော့ခံလိုက်ရတဲ့ပုံစံမျိုးအဲ့တော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကလည်းတွေ့ရတင်းမြန်းကြားမဆိုင်ဒီဆိုခြင်းလည်းပဲအရှင်မထားတဲ့အချိန်လေးကျွန်တော်တို့ဘက်ကလည်းပဲဖက်ဖက်တတာတုတ်တင်ဖြစ်တုတ်တင်နေတဲ့အချိန်ဘက်ကကြည်ပြန်တော့လေအကြမ်းမဲ့ဖက်စစ်ကွေးတွေကမင်းတို့လက်နဲ့ချမယ်မင်းတို့အညံ့ကမယ်မင်းတို့ထုတ်ပြမယ်ဆိုရင်လည်းဒီလိုဆက်ဆံနေတဲ့အချိန်မှာခမားတို့လာလို့ခေါ်တဲ့တတဝါလို့တော့ပြောလို့ရတယ်ပြူပြီးဖာလို့ခမားတို့ရွေးချယ်စရာပါခမားတို့ကလူလို့တော့ပြောလို့မရတဲ့အချိန်လေးလူလို့လူလို့သူလူနေရတဲ့အချိန်လေးလူလို့သူလို့ဆက်ဆံရလို့ဒါတွေကိုမြင်အောင်ပြောပြနေတာရှင်းမစစ်မှုဒမ်းနေတဲ့ဒါပေါ့နော်ဒါရဲပေါ့ရဲပတ်ရဲပတ်ရဲပတ်တွေဒါသူတို့တွေကိုလည်းကျွန်တော်တတိပေးတဲ့အခုဒါပေါ့နော်အကြံဖက်စီအောက်မှာခိုင်းမဲ့ဖြစ်တာဝန်ထမ်းဆောင်နေရတဲ့ဂျူတွေကိုလည်းကျွန်တော်သတိပေးနေတာပါဟုတ်ကဲ့ပါနောက်တစ်ဒီဘုတ်ကိုဖတ်ပြီးတော့ကြည့်ကြည့်အောင်အဲ့ဒါကတော့ကျွန်တော်တို့လက်ရှိအချိန်မှာဒီသူကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ MNDA တပ်ဖွဲ့ဝင်တွေကကျွန်တော်တို့အကြံဖက်စီအောက်မှာတာဝန်ထမ်းဆောင်နေတဲ့စစ်ခွေးတွေအကုန်လုံးကိုထုတ်ပြန်ကြေညာစာ
မနေ့ကမှလည်းပဲပြည်သူတွေနဲ့ဒါပေါ့နော်ကျမ်းပတ်စီအောက်မှာရှိတဲ့သူတွေအကုန်လုံးကိုပြည်သူတွေနဲ့ပူးပေါင်းပြီးတော့ထုတ်ပြန်ခဲ့လို့ဒီနေ့မှာတက်ပြီးတော့ထုတ်ပြန်လိုက်တာကလက်နက်ချလင်းဝင်ဖို့လက်နက်ချလင်းဝင်မယ်ဆိုရင်ကျွန်တော်တို့ကစုချင်းငွေမြန်မာငွေ70သိန်းကနေပြီးတော့350အထိပေးသွားမှာနော်တရားဝင်ပြောထားတာတက်သားချက်ကြီးဘူကြီးဘူမူပြီးတော့ဒါစကမှုဒီတရင်လုံးထိအကုန်လုံးမပေးမှာတရားမချန်အကုန်ပေးမှာဘလောက်တောင်ကျင်းနေဖို့ကောင်းလဲကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်နေတဲ့ပူပေါင်းမှာကျွန်တော်တို့ပြည်သူတွေနဲ့ပူပေါင်းရမယ်အချိန်ကိုရောက်ရှိနေပါဘူး။စဉ်းစားကြည့်ပါ။ကျွန်တော်ရေးမိပါတော့ရေးဖို့ရှင်းပတ်တော့ကျွန်တော်တို့ opposite ကနောက်ဆုံးတော့ line ဒီ line ကြီးမှာအတူတူကခုံဖို့အတွက်ကျွန်တော်တို့ကြံရှိနေသေးတော့ EAO ဒိုင်းနာလက်နက်ကိုင်ဖွဲ့စည်းတွေအကုန်လုံးကိုနေ့စဉ်အမြကျွန်တော်တို့ဖိတ်ခေါ်နေတာပါ။ကျိုးတော့နေရာတွေမှာလည်းဒီစစ်စင်ရေးကြီးမှာပူပေါင်းပါဝင်ဖို့ကိုလည်းသူတို့စူးစမ်းပြင်ဆင်နေလို့ကျွန်တော်တို့တွေရရှိထားပါတယ်အဲ့ဒီအတွက်လည်းကျွန်တော်တို့ဝမ်းမတ်ကြိုးစိုးနေပါတယ်လက်ရှိမြန်မာနိုင်ငံရဲ့အခင်းချင်းနောက်ဆုံးတော့ line ဒီ line ကြီးမှာလည်းကျွန်တော်တို့ပြည်သူတွေဘလောက်တိတောင်းဝင်ခြေလဲဆိုတာကိုတက်တည်ပြစရာတော့မလိုဘူးဗျာကျွန်တော်တို့ကြည်တောင်းဖြစ်တိုင်းဖြစ်တိုင်းကျွန်တော်တို့ပြီးနေရတယ်ကျွန်တော်တို့ကြည်ဒီဝယ်နေရတယ်ကျွန်တော်တို့သုံးနေရတယ်ငွေခြေတိုင်းငွေခြေတိုင်းကဘယ်ရကြတယ်ကျွန်တော်တို့ပြည်သူတွေစီကပေးတယ်ကျွန်တော်ပြည်သူတွေကြီးကကျွေးတယ်ကမင်းကိုစားပြည်သူပေးတဲ့ပတ်စံနဲ့ဒီဖက်စစ်ခွေးကိုစန့်ကျင်တွန်းလန်တိုက်ခိုက်နေတာဒီနေ့ချိန်ထိအားကြောင့်ကျွန်တော်ပြည်သူချွေးတဲ့ကမင်းကိုစားထားတဲ့လက်နက်ကင်ထားသူမြည်သည့်ဖွဲ့စည်းပုံမဆိုးပြည်သူတွေအားလုံးရတောင်းဆိုနေတဲ့လက်တော်ဖက်ဒရယ်ဒီမိုကရေစီတိုက်ပွဲမှာပါဝင်ဖို့တော့ကျွန်တော်ပြည်သူအားလုံးကတခဲနဲ့တောင်းဆိုနေပါကြောင့်ပြောကြားရင်းနဲ့ဒီကနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုကိုကြည့်ရှုနေတဲ့ကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တခုချင်းစီတိုင်းကိုကြည့်စုအထူးကြည့်ရှိပါတယ်နောက်လာတဲ့ဗီဒီယိုတွေကိုဒီချက်ပေါကောင်းအောင်စူးစမ်းနေပါတယ်ကျွန်တော်ရေပေါ်ရှမ်းလေးပါ။ Okay ဒါတော့ရေပေါ်ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်နော်။ Okay ဒီမနက်သတင်းတွေအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ။ကျွန်တော်တို့နေ့လည်ကြမှာနောက်ထပ်သတင်းတွေပြန်ပြီးတော့တွေ့ကြမှာနော်။